Hello, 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 Joe, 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 ကျွန်တော်တို့ဒီတုံးကျွန်တော်တို့ကဒီလုံးဝရတော့ကျွန်တော်တို့ဒီရတဲ့ပန်းဝင်းတို့အက်တီဗေးပုံမှန်ဝင်းတို့အက်တီဗေးဖြစ်သွားပါမယ်ပြီးတော့ကျွန်တော်အရင်တော့ကျွန်တော်တို့သိခဲ့တာ KMS ပစ်ကိုနဲ့ ကျွန်တော်တို့ဒီမှာဖြစ်ပါတယ်အိုကေကေမ်ပစ်ကိုကျွန်တော်တို့အက်တီဗေးလုပ်ဖို့တဲ့ကျွန်တော်ကေမ်ပစ်ကိုမတုံးတော့ဟုတ်ပြီနော်အိုကေအဲ့တော့ကျွန်တော်တို့စီမှာဘာရှိဖို့လိုလဲဆိုရင်ကျွန်တော်တို့တစ်ချက်ကြည့်အောင်အိုကေကျွန်တော်တို့ကွန်ပျူတာမှာဟိုမှာဒီဂျစ်တယ်လိုင်စင် ဆိုရဲဟာလေးရှိဖို့လိုတယ်ဒါလေးကိုကျွန်တော်ရန်နဲ့ချုပ်ထားတယ်အဲ့တော့ရာဖြီးဖို့ရာဖြီးဖို့အတွက်ကျွန်တော်ရုံးဆုံးရာဆော့ဝဲလေးကိုရုံးဆုံးရမ်းအိုကေဒီနေရာမှာတစ်ခုပြောချင်တာမရန်ခင်မှာကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဟိုဟာလို့ဗိုင်းရပ်စ်အဲ့ဒီဗိုင်းရပ်စ်ကိုပိတ်မယ် VI RUS Okay, then. Okay, be wise with any demo, rub on the nature dabby. Now, devalue the no chime. Likely, extra here as we are low lime. Okay, digitalizing a ram would you know, general gumda, you know, sime. A digumda international would do that, and international would let you know, phone one in your Wi-Fi, phone one in your USB, don't ever be down with Wi-Fi, and every chase arm, and then we may be sitting as we ram up on MCM, blue lime, be. ပင်www.go.minus.d.com/d ကိုကျွန်တော်ရိုက်လိုက်မယ်။ဟုတ်ပြီနော်အဲဆိုရင်aeroplane ပြန်နေတိုင်းအင်တာနက်မီနေတယ်။အဲဒီကွန်ပျူတာလေးကအင်တာနက်ရှိဖို့လိုတယ်ပေါ့နော်ဒီဂျစ်တယ်လိုင်းစင်အက်တီဗေးလုပ်မယ်ဆိုရင်ပြီးရင်စစ်မယ်ဆိုရင်ကျွန်တော်တို့ RAM ဘောက်ကနေပြီးတော့ CMB လို့ရိုက်မယ်။ပြီးရင်ကျွန်တော်တို့ဘာရိုက်ရမလဲဆိုရင်စလုံးဆိုင်ကိုကျွန်တော်ကြည့်လိုက်ပါ ဟိုအားထဲမှာဒီကွန်မန်းပရောက်ထဲမှာsrmgr.vbs/dli ဆိုတဲ့ကွန်မန်းကိုကျွန်တော်တို့ရိုက်မယ်။โอเคဒီမှာလာပြောတယ် license stated က notification ဆိုပြီးတော့ကျွန်တော်တို့လာပြောနေနေမယ်။ဟုတ်ပြီနော်။โอเคအဲ့ဆိုရင်ကျွန်တော်တို့ကအက်တီဗေးမဖြစ်သေးဘူး။အဲ့တော့ကျွန်တော်တို့ဒါကို โอเคပေးလိုက်မယ်ပြီးရင်ဒီဂျစ်တယ်ရိုင်းစင်ကိုရန်လိုက်မယ်ဆက်လုပ်လိုက်မယ်အနီဘန်ဆော့ဖ်ဝဲကိုပိတ်ထားပြပါဒီကွန်ပျူတာကြီးကအင်တာနက်ရှိနေဖို့လိုအပ်ပါတယ်โอเคဒီလိုလေးကြာလာမယ်ဆိုရင်ကျွန်တော်တို့ဘာမှမစဉ်းစားနဲ့ ACDI VAD ဒီနေရာမှာလေးတစ်ချက်စစ်ထားလို့လည်းရတယ်ဒီနေရာမှာလေးRight Click Property ဆိုပြီးတော့ဒီနေရာမှာလေးချက်ကြည့်ထားလို့ရရအောင်နော်ဒီခဏလေးအမ်ဒီလီတင်ပါမနလီရတမ်းဆက်ဆက်ဖူလီရဆက်ဆက်ဖူလီရဒီမှာဖြစ်သွားရင်ဟုတ်ပြီနော်โอเคကျွန်တော်တို့ချက်ပြန်စစ်ကြည့်အောင်နော်ဘောဝါစာတိုင်းနဲ့ပြန်ကြည့်အောင်အစနံကြည့်အောင် License stated ကပါဖြစ်သွားပြီလေ License ဆိုပြီးဖြစ်သွားပြီ
Okay, that's why the computer is digital license. How do you digital license? General activation with that baby. Okay, now when I want general activation, my people general tap your sim, blue sim, so in the lunar cellular area, not good general dima. Lunar directly properties of which you like. Activate window to like. Oh, window is activated. It's better to be better, but this rather. ဖြစ်ပြီးသွားပြီလို့ပြောပါဘူးเนาะအဟမ်ကျွန်တော်ရဲ့ဒီဗိတ်လေးဝေးဒီဂျစ်တယ်အန်တီမဒီဂျစ်တယ်လိုင်းစင်းနဲ့ကျွန်တော်တို့ကအဒီဗိတ်လုပ်ပြီးသားပြီဟုတ်ပြီနော်โอเคဒါဆိုရင်ဒီသင်ခန်းစာတော့ဖြစ်ကျွန်တော်တို့ကွန်ပျူတာမှာโอเคဒီသင်ခန်းစာတော့ဖြစ်ကျွန်တော်တို့ရဲ့ကွန်ပျူတာကိုကျွန်တော်တို့က window တိပိလို့ပါလို့ပါဆိုပြီးတော့ဟိုဘက်တောင်းနေမှာလာပြီးတော့ပုံနေတော့အဲ့အဲ့ရာပုံနေတော့ဖြစ်ပါတယ်โอเคဒီဒီဂျစ်တယ်လိုင်းစင်းဆော့လေးဆော့ဝဲလေးကိုကျွန်တော်တို့လိုချင်နေဆိုရင်တော့ကွန်မန့်မှာကျွန်တော်တို့ဒီတောင်းခဲ့လို့ရပါဒီဂျစ်တယ်လိုင်းစင်းအဲလင့်လို့ပြီးတော့ကျွန်တော်မှန်ရခဲ့လိုက်ပါအဟုတ်ပါဘူးโอเคစော်ရီကျွန်တော်ဟိုပေ့ချ်နဲ့ရောသွားမယ်โอเคအဲ့ဆိုရင်ဒီလင့်လေးကို
Train digital license ဖြစ်သွားပြီ။